င်္ဂလာပါရှင်။တန်လွင်တိုင်းရဲ့တတိယနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျမချီလီပါ။ဒီကနေ့2024ခုနှစ်ဇွန်လ15ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကြိုင်မျောထောင်ကနိုင်ငံရေးအကျဉ်းသားတရားကျော်ထောင်ပြောင်းခံရတဲ့သတင်း။မောင်တော်ကစစ်ကောင်စီတပ်စခန်း၄ခုကိုအေးအေးသိမ်းပိုက်တဲ့သတင်း။ကြိုက်ထုံမှာလက်နက်ကြီးကျလို့ကလေးတဦးသေဆုံးပြီးတဦးဒဏ်ရာရတဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့မြန်မာဟာကမ္ဘာမှာအကြမ်းဖက်မှုအများဆုံးနိုင်ငံဖြစ်တယ်လို့ACLED ထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။မွန်ပြည်နယ်ကြိုင်မျောဖို့အကျဉ်းထောင်မှာထောင်စုပူမှုဖြစ်အောင်လှုပ်ဆောင်တဲ့ဆိုတဲ့ဆွဆွဲချက်နဲ့အကျဉ်းသားတရားကျော်ထောင်ပြောင်းခံလိုက်ရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ထံကနေသိရပါဗျ။ဒီကနေ့ဇွန်လ15ရက်နေ့မနက်9:00အချိန်ခန့်မှာကြိုင်မျောထောင်ရှိနိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားတရားကျော်ကိုထောင်အာဏာပိုင်တွေကကားနဲ့ခေါ်ထုတ်သွားခဲ့တာဖြစ်ပါတယ်။ထောင်ပြောင်းခံလိုက်ရတဲ့နိုင်ငံရေးအကျဉ်းသားတွေကိုဘယ်ကိုပို့ဆောင်မလဲဆိုတာဆက်လက်စုံစမ်းနေပြီး NDA တစုံတရာရှိမရှိစောင့်ကြည့်နေတယ်လို့ PPNM ပြောရေးဆိုခွင့်ရှိသူကိုတိုက်ထွန်းဦးကတန်လွင်တိုင်းကိုပြောပါရစ်သူတို့တွေဟာနာမည်ဆိုးနဲ့ကြော်ကြားနေတဲ့ရန်ကုန်အင်းစိန်ထောင်ဒါမှမဟုတ်တာယာဝတီထောင်ကိုပြောင်းရွှေ့ခံရတာဖြစ်နိုင်ပြီးအခုလိုထောင်ပြောင်းရွှေ့မှုဟာအကျဉ်းသားတွေကိုအညှိုးထားပြီးဖိနှိပ်တာဖြစ်တယ်လို့ဆိုပါရစ်ထောင်ပြောင်းခံရတဲ့နိုင်ငံရေးအကျဉ်းသားတွေဟာပြီးခဲ့တဲ့ဇွန်လ12ရက်နေ့ကကြိုင်မျောအကျဉ်းထောင်မှာအကျဉ်းသားတဦးကိုထောင်အာဏာပိုင်တွေကနှစ်ထက်မြင့်အဆောက်အဦမှာရင်းစော်ခိုင်းရာကနေတက်လိုက်ပြီးအောက်ပြုတ်ကျမှုဖြစ်ပွားခဲ့ရပါတတိလိမြေမျောနေတဲ့အဲ့ဒီအကျဉ်းသားကိုထောင်အာဏာပိုင်တွေကထောင်ပြင်ပဆေးရုံကိုမပို့ဘဲဒီအတိုင်းပစ်ထားတဲ့အတွက်နိုင်ငံရေးအကျဉ်းသားတွေကဆေးရုံပို့ပေးဖို့တောင်းဆိုရာကနေထောင်စုပူမှုဖြစ်ပွားခဲ့တာပါမွန်ပြည်နယ်ကြိုင်မျောဖို့အကျဉ်းထောင်မှာတော့နိုင်ငံရေးအကျဉ်းသားတွေအပါအဝင်ပုံမှန်အမျိုးမျိုးနဲ့အကျဉ်းကြခံနေရတဲ့အကျဉ်းသားအကျဉ်းသူပေါင်း2000ကျော်ရှိတယ်လို့အကျဉ်းထောင်နဲ့နှီးဆက်သူတွေထံကသိရပါဗျ။ရခိုင်ပြည်နယ်မောင်တော်မြို့ရှိစစ်ကောင်စီတပ်စခန်း၄ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်တပ်တော် AA ကဇွန်လ14ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီသတင်းကိုတော့အမီကတင်ဆက်ပေးထားပါတယ်။မောင်တော်မြို့ရှိစစ်ကောင်စီတပ်စခန်းတွေဖြစ်တဲ့နခခလီတရင်ဌာနချုပ်နဲ့အလေတန်ကျော်စကန်တွေကိုဇွန်17ရက်နေ့မှာသိမ်းယူနိုင်ခဲ့ပြီးငွေရဝတီဗျူဟာနဲ့နှကောင်းတို့စကန်တို့ကိုတော့ဇွန်13ရက်နေ့မှာတက်မှန်သိမ်းပိတ်ခဲ့တာပါစကန်သိမ်းတိုက်ပွဲတွင်မွေရဝတီဗျူဟာမူဘုံမူကြီးတေစာသေးအပါဝင်စစ်ကောင်စီတပ်သား200ကျော်တေဆုံးခဲ့တယ်လို့လက်နက်ခဲယမ်းစစ်သုံးဆောင်ပစ္စည်းတွေနဲ့စစ်သုံးဝမ်းချို့ကိုလည်းဖမ်းဆီးရမိခဲ့တယ်လို့အေအေကဆိုပါတယ်ဇွန်လပထမပတ်တွင်မောင်တော်မြို့ရှိတာဝါတိုင်စကန်ကျောက်မနူးစကန်ခွားဆောင်ပြင်းစကန်မြင့်လို့စကန်နခခ6နဲ့နခခ9စတဲ့စကန်တွေကိုအပြစ်သက်သိမ်းယူနိုင်ခဲ့တာဖြစ်ပြီးနှစ်ပတ်တွင်းမောင်းတော်မြို့ရှိစစ်တပ်စကန်10ခုကိုအေအေကသိမ်းယူထားတာဖြစ်ပါတယ်။ဒါ့အပြင်မောင်းတော်အန်းနဲ့တန်တွဲမြို့နယ်တွေကစစ်ကောင်စီရဲ့တပ်စကန်တွေကိုလည်းရခိုင်တပ်တော်အေအေမှဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့အသိပေးထားပါတယ်။ရခိုင်ဒေသမှာစစ်ဆင်ရေးအတွင်းရခိုင်တပ်တော်အေအေဟာချင်းမီနယ်ပလဝပါဝင်ရခိုင်ပြည်နယ်ကမြို့ဆင်မြို့ထိသိမ်းပိတ်ရရှိထားပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်အခိုင်ရွာနဲ့တုံးခရွာကြားရှိကြောက်ခက်ကွင်းတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးတအူးသေဆုံးပြီးတအူးဒဏ်ရာရရှိခဲ့တယ်လို့ကရညူတထုံခရိုင်တာဝန်ရှိသူတွေထံကနေသိရပါတယ်။ဒီသတင်းကိုတော့ရွှန်းကြည်ပြားကပြောပြပေးမှာဖြစ်ပါတယ်။မနေ့ဇွန်လ14ရက်နေ့နေ့လယ်တနာရီအချိန်ခန့်မှာတင်စရက်အချိန်ဆိုင်အမှတ်33ညအမြောက်တန်းနဲ့အမှတ်23ညခွန်အချိန်မြန်တရင်တို့ကတိုက်ပွဲမရှိဘဲလက်နက်ကြီး၁၀လုံးထပ်မံပစ်ခတ်ခဲ့ပါတယ်။စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာဥဆိုးမင်းအောင်ရဲ့ခြံထဲကျရောက်ပေါက်ကွဲခဲ့တဲ့အတွက်ဥဆိုးမင်းအောင်ရဲ့အသက်14နှစ်အရွယ်သမီးဖြစ်သူမနန္နာလင်းထိမှန်သေဆုံးခဲ့ပြီးအသက်12ခွဲအရွယ်မရွှေစင်လင်းတို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့နေ့စဉ်ရက်စက်လက်နက်ကြီးပစ်ခတ်မှုကြောင့်အခိုင်စစ်ကွင်းအပါဝင်အနီးပတ်ဝန်းကျင်ကျေးရွာ9ရွာကဒေသခံပြည်သူ3000နီးပါးနေရစွန့်ခွာထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေထံကနေသိရပါတယ်။ပြီးခဲ့တဲ့ဇွန်လ13ရက်နေ့ကလည်းတိန်စရဲအမြောက်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပိန်နေကုန်းကျေးရွာနဲ့တားဖနှူးကျင်းထိမှန်တန်ရာရရှိခဲ့ပါသေးတယ်။လကုံးအိမ်စာစင်ကကောက်ယူထားတဲ့အချက်လက်တွေအရမွန်ပြည်နယ်မှာပြီးခဲ့တဲ့မေလတလအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသား13ဦးသေဆုံးပြီး42ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာဟာကမ္ဘာမှာအကြမ်းဖက်မှုအများဆုံးနိုင်ငံဖြစ်တယ်လို့ ACLED ကထုတ်ပြန်လိုက်ပါတယ်။ဒီသတင်းကိုတော့ဝိုင်းနေကတင်ဆက်ပေးသွားပါမယ်ရှင်။မြန်မာနိုင်ငံဟာကမ္ဘာမှာအကြမ်းဖက်မှုအများဆုံးနိုင်ငံဖြစ်တယ်လို့လက်နက်ကိုင်ပဋိပက္ခတီနီယာနဲ့အခင်းချင်းဆိုင်ရာအချက်အလက်ဖွဲ့ ACLED ရဲ့အစည်းအခမ်းစာမှာဖော်ပြထားပါတယ်။အနာသိမ်းပြီးနောက်ပိုင်းယာနဲ့ချီတဲ့လက်နက်ကိုင်အဖွဲ့ငယ်လေးတွေကစစ်ကောင်စီကိုတိုက်ခိုက်နေကြတာကြောင့်မြန်မာနိုင်ငံဟာကွဲပြဲမှုအများဆုံးနိုင်ငံနေရာမှာထပ်ပြီးရှိနေတယ်လို့အဲ့ဒီအစိုးရခန်းစာမှာဖော်ပြပါရှိပါသည်။နိုင်ငံတွင်းမှာပဋိပက္ခတွေတော်တော်များများဖြစ်ပွားနေတဲ့ဆီးရီးယားဟာမြန်မာနိုင်ငံရဲ့အနောက်အကြမ်းဖက်မှုဒုတိယအများဆုံးနိုင်ငံအဖြစ်ရှိနေပါသည်။ကမ္ဘာမှာ
ပြည်ပခဖြစ်ပွားမှုဟာ2022ခုနှစ်ကထက်2023ခုနှစ်မှာဖြစ်ပွားမှု12ရာခိုင်နှုန်းပိုများလာခဲ့ပြီး2020ပြည်နှစ်နဲ့နှိုင်းယှဉ်တော့40ရာခိုင်နှုန်းပိုများလာတယ်လို့ ACLED ရဲ့နှစ်စဉ်ပြည်ပခညွှန်ကိန်းမှာဖော်ပြထားပါတယ်။ပြည်ပခဖြစ်ပွားမှုအများဆုံးနိုင်ငံပေါင်း90ကိုပြီးခဲ့တဲ့12လတာကာလအတွင်းလေ့လာပြီးအခုညွှန်ကိန်းကိုဖော်ပြထားတာဖြစ်ပါတယ်။ပြည်ပခတွေကိုအဆင့်40သတ်မှတ်ပြီးဖော်ပြရမှာမြန်မာနိုင်ငံဟာအကြမ်းဖက်မှုအများဆုံးနိုင်ငံအဖြစ်ဆက်ရှိနေတာဖြစ်ပါတယ်။အဲဒီလိုထိတ်ဆုံးနေရာမှာမြန်မာနဲ့အတူရှိနေတာကတော့ဆီးရီးယား၊ယူကရိန်း၊မက္ကဆီကိုနဲ့ပါလက်စတိုင်းတို့ဖြစ်ပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြည်ပခဟာအရန်ဆိုးရပြင်းထန်ပြီးအမြဲမပြတ်အစိုးရစရာအဆင့်ဖြစ်တယ်လို့ ACLED ကဖော်ပြထားပါတယ်။ဒီညွန့်ကိန်းမှာမြန်မာနဲ့ဆီးရီးယားဟာပထမနဲ့ဒုတိယနေရာမှာအရင်တိုင်းပဲမပြောင်းလဲပဲရှိနေတာဖြစ်ပြီးပါလက်စတိုင်းကတော့အဆင့်၈ဆင့်မြင့်တက်လာပြီးတတိယအကြမ်းဖက်မှုအများဆုံးဖြစ်လာခဲ့တာပါ။တောင်တိုင်းရဲ့နောက်ဆုံးရသတင်းစုစည်းမှု podcast အစီအစဉ်ကိုတော့အပတ်စဉ်အင်ကာသာသာပရိစနေနေ့ညနေ6နာရီခွဲအချိန်တိုင်းမှာနာတော်တာဆင်နိုင်ပါတယ်။တောင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တောင်တိုင်းရဲ့ website စာမျက်နှာတောင်တိုင်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရှင်။တနင်္လာနေ့ရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ရှင်။